เจตสุรอศีเอกมหาปันฑิตะโมกุษยารอพระญาติอมรปุราญ묘တွင်29ရက်8လ58ခုနှစ်၌ဟောကြားဆုံးမတော်မူသောဌာနတိလတမထရှင်ပြဘုံတရားတော်သဘေလေးမြေဘုရားသေးကြံစင်းသာတော့မေးလို့မသာခြင်းဖြစ်မှုပဲလို့မဆုံးနိုင်ဘူးလား เวลาเวลาเทียมเพิ่นหมู่เว้ยโซดะดะกะระมะโรชาติมัดปาชาติอารมณ์มาโลขอรอชาติเตเตชาชาဖြစ်စဉ်ကိုတွေးမယ်ဆိုလို့ရှိရင်ဘုန်းကြီးဒကာရမတွေအော်မေးလောင်စာဖြစ်မှုခြင်းဖြစ်မှုပါလားလို့မှတ်ထားတာမေးလောင်ဖြစ်မှုဆိုတာဒကာရမတ်ပါကောင်းပြီဒီခြင်းဒီကားလို့ဆိုလို့ရှိရင် သူများထဲတဲ့ခြင်းလားကိုထဲတဲ့ခြင်းလားဆိုတဲ့ဥစ္စာနောက်လက်တယ်ပေါ်လာလိမ့်မယ်။လက်တယ်ပေါ်လာလိမ့်မယ်ဒကာရမတို့သေချာတွေးပါ။ဇာတိဘယ်ကလာပါလိမ့်။သံဃာပါဘုရား။အော်ခင်ဗျားတို့လှုပ်ထားတဲ့ကာယကံဝစီကံမနောကံနော်။သံဃာ။ဘုံဘဝထူတောင်းပြီးလှုပ်ထားတဲ့ကာယကံကာယကံနဲ့အမယေဝဇဉ်တွေတဲ့ဘုံဘဝလိုခြင်းလို့ပေါ့ဗျာ။သံဃာ။ဝစီကံနဲ့ပဲ มิตรตาปุ๋เเละเอ้บ่มัวเลยจังลุมนะมโนกันเนี่ยเวปริสิทธิ์เเละนอกกว่าชั้นน่ะกูมนะดีโลกายกรรมวจีกรรมมโนกันนี่กายกรรมนี่ลุกไล่นี่สมมาภิญญาติโซเเละลงซาเทียนอ่ะผิดล่ะเนาะมนะครับตบอดจ้ะครับเอ้ดาเพิ่นกันดีกาเลยโซเเละภิญญ์เทนแท้ตะมาเว้ย ဇာတိကခင်းပဲလို့မှတ်တာပါ။ကံကပါပါလေ။ဇာတိကခင်းပါပါ။အဲဇာမရဏတွေကမီးပေါ်ဗျာ။ဇာမရဏတွေကဘာခေါ်ကြပါ။မီးလို့သေတေချာချာမှတ်ထားတော့အော်ခင်းခဲ့တယ်ရှိလို့ခင်းဖြစ်ရ။ခင်းဖြစ်လို့လည်းမီးလောက်ခံရတယ်ဆိုတာကအရှင်းပါပဲ။မှန်ပါ။သဘောကျလား။ကျပါ။ဒါလေးဒါဖြင့်ဓမ္မတို့ ပရိသတ်သမုပ္ပါဒ်ဆိုတာဝေဒနာကလာတယ်ဆိုတော့ဒါခင်ဗျားတို့ခန္ဓာကလည်းဝေဒနာခန္ဓာကိုဗျအဲဝေဒနာခန္ဓာရှိလို့သံသာလာတယ်ဆိုတာဖတ်ထားကြပေါ့ဒီဝေဒနာတွေကလို့ဆိုလို့ရှိရင်ဒီဂရမတို့ဘယ်ကလာပါလိမ့်အေးဖတ်တာဆိုတဲ့တရားရှိနေပြီဒီမှာပြောဝေဒနာဆိုတဲ့တရားကပေါ်ရတော်တယ်လို့ဖတ်ထားတာပေါ့ဖတ်တာပြီးတရားဝေဒနာဖတ်တာကကြောင့်ဝေဒနာကကျိုးဆိုတာရှင်းနေပါတယ် ဒီဖတ်တာပဲကလာပါလိမ့်မလို့မေးပါဦးဖတ်ပါပါဗလာယရဏဆိုတာဒကာရမတို့မျက်စိယုတ်နားယုတ်နှာခေါင်းယုတ်လျှာယုတ်ကိုယ်ယုတ်စိတ်ဆိုတဲ့နန္ဒမတခုဘယ်နှခုပါလဲမျက်စိယုတ်နားယုတ်နှာခေါင်းယုတ်လျှာယုတ်ကိုယ်ယုတ်စိတ်ဘောင်းလိုက်တော့ဘယ်နှခုရှိအဲ ဒါကြောင့်မျက်စိယုတ်နားယုတ်နှာခေါင်းယုတ်ခရယာယုတ်ကိုယ်ယုတ်စိတ်ဆိုတာပေါင်းလိုက်တော့6ခုရအဲ့ဒါကြောင့်သာလာရဏပြည့်စရာဖတ်တော်လို့ဘုရားသခင်ကိုရမကြီးကတော့ဟောရဟောတဲ့အတိုင်းလေသူမဟောတဲ့ဒီဖြစ်စဉ်ကကြိုက်နေတာပဲဆိုတာသုံးဖြည့်ချက်ချလိုက်တာပေါ့ပါပါဘောင်းပြီဒါဖြင့်ဓမ္မတို့ဒီသာလာရဏဘယ်ကလာပါလိမ့်မလို့ဆိုတာမေးခွန်းထုတ်ပါဦး อ๋อนายุศีโลดกาธรรมริตานานัยดีนะคู่ปอลาเรโซราชินนามรูปปิเสยครับเอนามรูปปิเสยตะละยานะโซรขะมยาเรยะคู่เล็กสิไนยุจีหาตะละยานะผีชิงจองเวโซราปัดทายจาบ่ครับกามีรีนายุเวกะลาบาไลวิญญาณวิญญ์โซเรสิกกะลาปริตเรสิกโพธิสิก ဤစိတ်ကလာသည်လို့ဘုန်းကြီးတရားဓမ္မတွေကမှတ်ထားလိုက်တာပေါ့။ကောင်းပြီဒါဖြင့်ဝိညာဉ်ဉာဏ်ယုတ်သလာနာဖတ်တဝေဒနာတဏ္ဍာဥပါဒါကံဆိုတာဒီပြစ္ဆုတ်ပံဘဝခင်ဗျားတို့တရားနာနေတဲ့ခန္ဓာကိုယ်ဟာဒီရှိခုပဲလို့မှတ်ထားလိုက်။ဤဇာတိသရမရဏကတော့အနာဂတ်ဘဝ ရှင်းမလားရှင်းပါကောင်းပြီနာဂမှာဇာတိကခြင်းဇယမရဏတွေကမေးလို့မှတ်ထားစမ်းဇာမိပရဏမိဆိုတာရှိတယ်နော်ဇာတိကဘာခေါ်ကြဇယမရဏကအဲခြင်းနဲ့မိတွဲရဖြစ်ရတော်တယ်ဆိုတာမှတ်ထားလိုက်တော့ရှင်းနေတာပဲကောင်းပြီဒါဖြင့်ဓမ္မတွေ
သံဃာရှည်ခဲ့ကြတယ်သံဃာရှည်ခဲ့ကြတယ်သံဃာရှည်တော့တပည့်တွေဘယ်လိုများရှည်ခဲ့ကြပါလိမ့်မလို့လို့မေးလို့ရှိရတယ်တပည့်တွေတို့ခင်းခဏခဏဖြစ်ရတယ်ဗျာမေးခဏခဏလောင်ရတယ်ဗျာမဆုံးနိုင်ဘူးလားခင်းခဏခဏရောမေးခဏခဏရောအဲခင်းတဲ့ခဏခဏဖြစ်ရမေးတဲ့ခဏခဏလောင်ရတာတပည့်တွေနောက်တုန်းကဘယ်လိုများနေခဲ့ပါလိမ့်မလို့ဆိုတော့ယနေ့တရားမှာပေါ်လာတာပေါ့ဗျာခင်းဖြစ်ပြီးဒီကလာမေးလောင်ခဲ့ရပါလေခင်ဗျာဘယ်လိုဖြစ်ကြပါသံဃာတလျှောက်လုံးမှာဖြစ်တပည့်တွေတို့ဘယ်လိုနေခဲ့ရလဲဆိုတာပေါ်သေးဘူးပရိသေနေခဲ့ရတယ်ဆိုတော့ခင်းဖြစ်ပြီခင်းရပရိသေနေလို့ရှိရင်ဇာမိမရဏမိကမလောင်ရင်ပါဘူးဆိုလို့ရသေးတယ်အဲဒါဖြင့်တပည့်တော်နောက်တုန်းကဘယ်လိုများနေခဲ့ထိုင်ခဲ့ရပါလိမ့်မလို့ခရားသံဃာကလည်းရှေ့ခဲ့တော့တပည့်တော်ဘယ်လိုနေခဲ့ထိုင်ခဲ့ရပါလိမ့်မလို့တွေးလုံးထုတ်လိုက်တဲ့အခါပေါ်ခဲ့ကြတယ်ဘယ်လိုများပေါ်ခဲ့ပါခင်းဖြစ်ပြီးဒီကလာမေးလောင်ခြင်းလမ်းဆုံးခဲ့ပါတယ်ခရားရှင်းရဘယ်လိုဆုံးရချက်ကောင်းပြီဒါဖြင့်ခင်းဖြစ်ပြီးဒီကရာမေးလောင်ခြင်းလမ်းဆုံးခဲ့ရတယ်ဆိုတာခမရတဲ့จิตတို့ညောင်းတုံးကနေခဲ့ရတဲ့ဖြစ်ထွေပဲဆိုတာမှတ်လိုက်ပါလားမှန်ပါဘူးရှင်းမလားရှင်းပါဘူးဒီဒီကာဒီဘုရားမှာဖြင့်ဒီခြင်းနဲ့ဖြစ်ရအောင်ပဲဒီလိုနဲ့မေးလောင်ခံပြီးဇတ်သိမ်းရအောင်ပဲရှင်ဖြင့်ဒကာတိုက်တို့ဥလာဘုရို့ဒီကားလေးဆက်လို့ရှင်ရှင်ဘယ်တော့မှစကမ်းပတ်နိုင်ရာအကြောင်းမြင်လေရလားမမြင်ပါဘူးဗျာဒါကြောင့်ယနေ့တရားမှာဖြင့်ခင်းဆက်သိမ့်ပြီးဒီကလာမိငိမ့်အောင်ခေါ်ရတော့မယ်ဆိုတာမှတ်ထားတာပါမှန်ပါဘူးခင်းဆက်သိမ့်ပြီးဒီကလာမိငိမ့်ပါတော့မယ်ပါပါလိမ့်ခင်းဆက်သိမ့်ပြီးဒီကလာမိငိမ့်တဲ့အလုပ်ကိုဖြင့်ယနေ့ဒကာရမတွေရှင်းတော်မယ်ဆိုတာမှတ်ထားပါ gain သံယုတ်ပါဠိတော်မှာလာတာကသံယုတ်ပါဠိတော်မှာဘယ်လိုလာပါလိမ့်မလို့လို့မေးတဲ့အခါကျတော့မြတ်စွာဘုရားရှင်ကိုရမေကြီးသာဝတိပြည်ဇေရဝံကျောင်းတော်၌ယန္တိဟောတော်မူတယ်ဥပါရဏိယေတုတပေတုအကာရဏုပတိပိနောတဏပဝရတိတဏပစ္စယဥပါရဏဥပါရဏပစ္စယကမ္မဘော gain ဒီတဏ္ဍိအာယုတဏှာဥပါဒါမှာပဲဒကာရမတို့မနေ့ကပြောခဲ့ဒီဟာဒီစိတ်လို့မပြောဘူးလားစိတ်ဟာဘယ်မျိုးရှိကြတော့လို့ရှင်းရှင်းပြောကြပါလို့ဆိုရင်ဖြင့်မြင်စိတ်ကြားစိတ်နာမ်စိတ်အင်းစားစိတ်အင်းကိုယ်စိတ်မနောစိတ်ဆိုတဲ့စိတ်ဟာဘယ်မျိုးရှိပါ့မလဲအဲသက္ကဝိညာဉ်သောတာဝိညာဉ်ခန္ဓာဝိညာဉ်ဈေဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ဆိုတာအဲ့ဒါဝိညာဉ်နဲ့ခန္ဓာပဲဒါဝိညာဉ်ဝိညာဏပစ္စယဆိုတာဝိညာဉ်ကိုဆိုတာဝိညာဉ်မှာမျိုးရှိပါလိမ့်တရားဓမ္မရည်စမ်းပါဦးကာယဝိညာဉ်မနောဝိညာဉ်ဆိုတော့တရားသက်ရည်ဥလာဘူးတို့ဒါဝိညာဉ်6မျိုးကိုတပါးတည်းပြထားတာတခုလည်းပြထားတာဆိုရင်ရှင်းမလားရှင်းပါပါအင်းဒီဝိညာဉ်ဒီဘုရုကြောင့်ပေါ်ပါလိမ့်မလဲလို့မေးခွန်းထုတ်ဖို့မလိုဘူးလားလိုပါတယ်အဲဝိညာဉ်ဒီကားလို့ဆိုရင်ဖြင့်ဒီကနာယုတ်ခေါ်လာမှန်ပါဘူးနာယုတ်ထဲကအစင်းတစ်ခုထုတ်လိုက်မနေ့ကအတိုင်းအစင်းတစ်ခုထုတ်လိုက်တော့ဒကာရမတို့ဒါကနာယုတ်ထဲကအစင်းပေါ်ပြန်မှန်ပါဘူးနိုင်ရုပ်ရှိတဲ့ကရုပ်ကလေးတစ်ခုနှုတ်လိုက်တော့အစင်းရုပ်ထွက်မလာဘူးဒါကခေါင်းကပြောခဲ့တဲ့ဝိညာဉ်ပြပြီးတော့သလာယနာတဲ့ကလည်းမျက်လုံးရုပ်ဆိုတာမရှိဘူးလားရှိပါဘူးအဲ့ဒီမျက်လုံးရုပ်ဒီဘက်ကထားလိုက်ဒါပြန်ဒီကနိုင်ရုပ်ထဲကအစင်းနဲ့ဒီကနေပြီးသလာယနာတဲ့ကမျက်လုံးရုပ်မျက်လုံးရုပ်နဲ့ပေါင်းမိတဲ့အခါကျလို့ရှင်ဖြင့်မြင်စိတ်ကလေးကပေါ်ပါမပေါ်ပါဘူးလားပေါ်ပါတယ်ရှင်းမလားရှင်းပါမြင်တယ်ကလေးပေချာပေါ်တယ်ရှင်းပါပါဠိတော်ကသက္ကုစပဋိစ္စယူပေစယူပေစဝိသေတိဆိုတော့ဒီကယူပါယုံပေါ့မှန်ပါသက္ကုဝိညာဏံဆိုတော့ခမည်းတော်ဝိညာဏပြည့်စရာဆိုတော့ဝိညာဉ်လေးပေါ်တယ်မပေါ်ဘူးလားကျက်ကျက်သတိဌာနတော်မှာဒကာရမတို့ယထာယုံနဲ့မပြီးပါဘူးယထာယုံနဲ့မပြီးပါဘူးလို့ဒကာရမတွေရှင်းပြနေတယ်
ရယုံနဲ့မပြီးဘူးဆိုတာသဘောကျ။ကျပါဘူး။ဒါဖြင့်ဒါကမိမိတို့တဏ္ဍာရှိတဲ့မျက်လုံးယုံ။သဘောကျ။ကျ။ဒါမိမိတို့တဏ္ဍာရှိတဲ့အစင်။တနည်းအားဖြင့်သာသမီတဏ္ဍာရှိတဲ့ဖြူနီကြောင်ကြားဆိုတဲ့အစင်ပေါ့ဗျာ။အဲ့ဒီမိမိမျက်လုံးနဲ့သာသမီအစင်နဲ့တွေ့ပြီဆိုမှဖြင့်မြင်တယ်ဆိုတဲ့ဝိညာဉ်လေးမပေါ်ဘူး။သဘောကျ။ကျပါ။အင်းဒါပြန်ပါဠိတော်ကသွန်းလိုက်တဲ့အခါကျတော့သက္ကုံစပရိစ္ဆာယူပေစအဝိသီသက္ကုဝိညာဉ်။မှန်လား။သဘောကျ။မှန်ပါဘူး။သက္ကုံစ။ကျေစာ။ယူပေစ။ဟုတ်ကဲ့။ဒီလည်းကသက္ကုဝိညာဏ။ရှင်းမလား။ပြန်ရုပ်ပါအောင်အားလုံးယဉ်ညွတ်ရစံသက္ကုံစ။ပေါ်လာအရကားရွနေလို့တကတိုက်ရဒီထဲကဘယ်ဟာထုတ်လာတယ်ဆိုတာသိမှာမှန်ပါပါရှင်းမလားဒီထဲကဘယ်ဟာထုတ်လာတယ်ဆိုတာမသိသေးလို့ရှိရင်ဖြင့်ဩပရိစ္ဆေသမုပ္ပါယရှင်းဘင်းကဒီဟာဖြစ်နေပါလားဆိုတာမသိပဲဖြစ်နေပါလေမှန်ပါအဲ့ဒါကြောင့်သေသေးချာချာတရားဓမ္မတွေပြောရပါသည်တဲ့သာမန်ရှိပေမဲ့ကိုယ်တဏ္ဍာဖြစ်တာကိုမသိဘူးဘုရားကိုယ်တဏ္ဍာဒါမိမိမျက်လုံးဒါကမိမိကြည့်စရာအရှင်းပေါ့အဲမိမိမျက်လုံးနဲ့ကြည့်စရာအရှင်းပဲကိုသားတဲ့ခင်မောပဲဆက်လိုက်မှန်ပါလက်လိုက်တော့မြင်တယ်ဆိုတဲ့စိတ်ကြီးပေါ့ပေါ့ပါဘူးလားအဲ့တော့တိန်ဏံဆိုတော့သူတို့သုံးခုပေါ့ဗျာသူတို့သုံးခုပေါင်းမိလို့ရှင်ဖတ်တာလာတယ်ဒီမှာဖတ်တာမလာဘူးလားဖတ်တာဖြစ်เสียဝိညာဉ်ဖြစ်เสียဖတ်တာဖြစ်เสียဝိညာဉ်ဝိညာဉ်ဖြစ်เสียတဏှာတဏှာဖြစ်เสียဥပါဒါဖြင့်ဒီဖတ်တာတော့ဝေဒနာတော့တဏှာတော့ဥပါဒံတော့ဒီဘယ်နဲ့ကြောင့်ဖြစ်ပါလဲမတော်လို့မဲတဲ့ခါကြရလေရှင်ဖြင့်ဒီအချင်းကြောင့်ဖြစ်သဘောကျကျပါဘူးဒီအချင်းကြောင့်ဖြစ်ဒီအချင်းအမိပြုပြီးဖြစ်လာတာပဲဆိုတာရှင်းကြရှင်းပါဘူးကောင်းပြီဒါဖြင့်ဖတ်တာရဝေဒနာရတဏ္ဍာရဥပါဒံတို့ဒီဘု து ကြောင့်ဒီဘက်တန်းလာပါလိမ့်မလို့ဆိုတော့ရင်းမိကြဘု து ကြောင့်ပါလိမ့်ဒီအရှင်းရောက်ပဲရှင်းရဒါဖြင့်သူဒီတဏ္ဍာဥပါဒံတို့ဖတ်တာဝေဒနာတဏ္ဍာဥပါဒံတို့အာယုံမဖြစ်ဘူးလားဖြစ်ပါဘူးဒါဖြင့်ဥပါဒံတို့အာယုံအဲ့ဒီဥပါဒံတို့အာယုံကြောင့်တဲ့ဓမ္မတို့ဥပါဒံတို့အာယုန်ဖြစ်တာဟုတ်ဒါလေးပါရနှစ်သက်ကြတယ်တွေ့တဲ့ဖတ်တဝေဒနာတဏှာဥပါဒံဆိုတဏှာကပါရဥပါဒံကသွာလာရှင်းမလားရှင်းပါအဲ့ဒါဒီအာယုန်လေးတစ်ခုကနေပြိတ္တကာလတဏှာဥပါဒံဖြစ်ချင်းအကြောင်းမဖြစ်နိုင်ဖြစ်ပါဘူးအဲဖတ်တဆိုတော့မကင်းလို့ထဲတာနော်ဝေဒနာရောမကင်းတော့တဲ့သူ့နောက်ကပါလာတယ်တဏှာသူ့နောက်ကပါလာဒါဖြင့်ဖတ်တာဝေဒနာတဏှာဥပါဒံတို့သည်ဘု து ကြောင့်ပေါ်ပါလိမ့်မလို့ဆိုတာလက်သေးချာသင်ရုပ်တော့ဒါဖြင့်သူဥပါဒံတို့အာယုံပေါ့ဗျာမဆုံးနိုင်ဘူးလားဒါကြောင့်ဘုရားကဥပါဒံနည်းသူမေသူအတ္တရာနုပါတိတော့ဥပါဒံအာယုံကိုမင်းတို့ကပါရသောကြောင့်သဘောကျတဏှာဘဝရတိတဲ့ဒီအာယုံကိုပါရသောကြောင့်ဟောဒီတဏှာလာတော့လားဖတ်တာဝေဒနာတဏှာမလာဘူးလားတဏှာလာရင်ဥပါဒံလာတော့ဥပါဒံရှိတဲ့ပုဂ္ဂိုလ်ကဟောဒီကာယကံဝစီကံတွေလုတ်တော့မယ်မလုတ်ဘူးဒါဖြင့်မျက်လုံးမောက်ကနေပြိတ္တကာလခင်းလုတ်တာဒီကားလို့ဆိုလို့ရှိရင်ဘဒူတော်ဆိုတာဒကာဓမ္မတွေပေါ်လာဒီဖတ်တာဝေဒနာတဏှာဥပါဒံကံတွေကနေဒီဟောဒီခင်းလုတ်လိုက်ဒီခင်းလုတ်လို့နောက်ဘဝကျတော့ခြင်းလည်းဖြစ်ပါရောမိလောင်လည်းခံရဒရာမိမရဏမိအလောင်းမခံရဘူးလားအဲဘာဘုဒ္ဓတာယာမိတို့ဒကာဓမ္မတွေဒီကားလည်းဆိုလို့ချင်းခြင်းခြင်းဖြစ်ပြီးမိလောင်ခံရပါလိမ့်မလို့ဆိုတော့အကြောင်းကိုရှာလိုက်တဲ့အခါဒီအာယုတာယာမိတို့ရှင်းညာမလားဥပါရဏိယသူတမေသူအကရဏုပါတိနောတဲ့သူအစင်းသီးဥသောအာယုကိုတဲ့မြင်တော့ဒဂါရမတို့သူကသုံးခုဖြစ်တဲ့ဖတ်တဝေဒနာတဏှာဆိုတဲ့ပါရရမလာဘူးလားမလာပါဘူးတဏှာလာတော့ဥပါဒါမလာပါဘူးအဲ့တော့သူနဲ့ကိုယ်နဲ့မခွဲဖို့နောက်ဘဝကာယကံဝစီကံကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်တွေမလုပ်ဘူးမလုပ်ပါဘူးဒီနေ့သားတဲ့ခမွန်းစားဖို့ဆိုတဲ့ကာယကံအကုသိုလ်ဝစီကံအကုသိုလ်မနောကံအကုသိုလ်တွေကိုမလုပ်ပါဘူး
လောက်တော့သေးသေးဖြောင်းမဲ့တိုင်းအပယ်ချင်းကောင်းမဖြစ်ဘူး။ဖြစ်ပါဘူး။ဥမာဘုံဘွားလိုချင်တဲ့ပုဂ္ဂိုလ်ပဲလူချင်းနဲ့ချင်းကောင်မဖြစ်ဘူး။ဖြစ်ရင်ဘာဖြစ်ရမလဲ။ဘုရားမလို့ပြော။မီးလောင်ပါ။ဒါဖြင့်ကြွတို့သည်လူဖြစ်ရပါလေနတ်ဖြစ်ရပါလို့ဤလူဖြစ်ရပါလေနတ်ဖြစ်ရပါလို့ဆိုတော့ဒါဟာလူချင်းပဲနတ်ချင်းပဲ။ရှင်းမလား။ဒီချင်းဖြစ်တာဒီမီးတွေကမလောင်ပါနဲ
ီးဒီကလာညာနဲ့ဝေဖန်ကြည့်လိုက်တဲ့ခါကြလို့ချင်းတို့နောက်တုန်းကဒီမျိုးလုံးပေါက်ကနေပြီးဒီကလာတဏှာဥပါဒဏ်နေဖြစ်သောကြောင့်ဖြင်းအလုတ်ကိုဖြင်းဖြစ်အောင်မဲ့ဒီကံတွေကမလုတ်ပေဘူးလားမလုတ်ပါဘူးဒါပြန်တဏှာဥပါဒဏ်ကံတွေကဘာလုတ်ပါလဲဖြင်းပြအောင်လုတ်တော့ဘာဖြစ်ရဖြင်းပြအောင်လုတ်တော့ဒကာရမတို့မေးလောင်ခံရတယ်ဆိုတာပေါ်ကလားဖြင်းဖြစ်တော့ပါလေဒါဖြင့်ဘုံဘွားတောင်းတာပြေကလူပြေရပါလိမ့်စေဒီကစမယ်နတ်ပြေရပါလိမ့်ပြေရပါယမပြေရပါပြေရပါဒါဖြင့်ဖြင်းပြေရပါလိမ့်တောင်းလိုက်တာပါရှင်းမလားဘာဖြစ်ရပါလိမ့်တောင်းလိုက်ပြေရပါဖြင်းပြေရပါလိမ့်ဆိုလို့ရှိရင်ဖြင်းဒကာရမတို့မင်းလောင်ခံရပါလို့ဆိုတဲ့အဓိပ္ပာယ်ကတော့ဇာတိဒီကလည်းဆိုရင်ဖြင်းမယ်ဇေယမရဏတွေကမီးပဲရှင်းမလားဒါဖြင့်ဘုံဘဝတောင်းတာလုပ်တဲ့ကုသိုလ်ကုသိုလ်ဒီပရိစ္ဆသမုပ္ပါနယ်ရဲကထွက်ပါမထွက်ပါဘူးဒါဖြင့်ပရိစ္ဆသမုပ္ပါမပြတ်တည်းကာလပါလုံးဖြင်းအဖြစ်မီးလောင်တဲ့ကြုံမှုမီးလောင်ခံရကြုံမှုကိုဖြင်းလွရဲကြွရဲရှိသေးရဲ့ရှင်းကြရှင်းပါအဲ့တော့ဟိုးတဲ့ဒကာရမတွေဖခင်ကဥမာပြလာဘုရားပဲလူမပြလိုက်တော့ဆိုလို့ရှိရင်လူတယောက်ဟာกว่าတဲ့ခင်းနေလင်း20လीတိုက်ပြီးဒီကလာထားတဲ့ထမုံကြီးရှိတယ်တဲ့အဲ့ဒါမီးရှို့တယ်မီးရှို့တဲ့အခါကျတော့မီးဘုံကြီးကမတောက်ပြန်ဘူးလားတောက်ပါဘူးလက်သုံးလေးစီးတိုက်လင်းငါးစီးတိုက်ဆိုတဲ့ထမုံကြီးမီးရှို့ပြီးဒီကလာနေတော့အမှန်တောက်တို့တော့မီးတောက်တော့တဲ့အခါကျလို့ရှိရင်ဖြင့်ဒီမီးငိမ့်စီကျင်တဲ့သဘောတော့သူပေါ်ပေါက်လာတယ်တဲ့အဲ့လိုပေါ်ပေါက်ပြီးဒီကလာလာတဲ့အချိန်မှာသူဒီမိငိမ့်အောင်ဖဲ့ဆိုပြီးဒီကလာနွားချီချောက်တွေထက်မြက်ချောက်တွေထက်ခင်းချောက်တွေရွေးထက်လို့ရှင်းပြင်ဒီမိပဲနဲ့နေပါဘုရားဓမ္မတို့မထဲပဲထားလိုက်အရင်မေးအရင်ချင်းကုန်ရင်ငိမ့်ရထဲ့နေလို့ရှင်းဒီမီးဘယ်တော့လက်ဆက်တတ်မယ်ရှင်းမလားမထဲပဲထားရင်သူအရင်ထင်းနဲ့အရင်မီးကုန်သွားရင်နောက်ထပ်ထင်းမီးလာအောင်လားအေးနောက်ထပ်ဒီမီးငိမ့်စေခြင်းလို့ဂါရမတွေကဒီတေခုနကလူမိုက်ကပေါ့ဗျာဒီမီးငိမ့်စေခြင်းလို့နွားချီချောက်တွေထဲမယ်ထင်းချောက်တွေထဲမယ်ဝါဝမ်းမိုက်တွေထဲ့မယ်ဆိုလို့ရှိရင်ဖြင့်အားလုံးကဓမ္မတွေသိတဲ့အတိုင်းပဲငိမ့်အောင်လို့ထင်ညာဆိုလဲပိုတောက်ပါရှင်းမလားရှင်းပါပါငိမ့်အောင်လို့ထင်ညာတော့လဲပိုတောက်ပါပိုပြီးတောက်မယ်ဆိုတာသဘောကျပါဘယ်နည်းကြောင့်ပိုပြီးတောက်ရပါလိမ့်မလို့ဆိုတော့ငိမ့်တယ်ညီမသိဘူးမှန်ပါငိမ့်တယ်ညီမသိတာသူဒီကားလို့ဆိုလို့ရှိရင်မိပွားကြောင့်သာကျိုးစမ်းတယ်မှန်ပါရှင်းမလားခင်ဗျားတို့ခန္ဓာကိုယ်ကြီးဟာလည်းတဲ့ယခုပြိသိရနေတဲ့ခြင်းကလည်းဖြစ်လို့အခုလည်းဇရာမိမရဏမိလောင်ရက်ပါမလောင်ဘူးလားလောင်ရက်နဲ့နောက်ဘဝကောင်းစားရေးဆိုပြီးဒီကလာခင်ဗျားတို့ဒါနသီလတွေလုပ်ပြီးဒီကလာဆုတောင်းရမယ်ဆိုလို့ဝတ်ကြွတဲ့ရှိကိုဆုမတောင်းမဲနဲ့လူခန္ဓာနတ်ခန္ဓာဖြစ်ရပါလေဆိုရင်မင်းငိမ့်လို့ဒကာရမတွေတဲ့နေလာလာမိတောက်တုံးကိုနောက်ထပ်ခင်းနေခဲ့လားမိတောက်တုံးကခင်းနေခဲ့အခုခန္ဓာမင်းငိမ့်မလားမငိမ့်ပါဘူးမငိမ့်သေးခင်ကအခုဒါနပြုလို့သီလပြုလို့ပြီးဒီကလာလူခန္ဓာနဲ့ခန္ဓာမြမခန္ဓာနောက်ဘဝရပါလို့ဤအစရှိနေတဲ့လုံးပဲဆိုတဲ့ချင်းမိရှိတုံးခင်းခဲ့ရတယ်မှန်ပါဘူးသဘောပါကြပါပါဘယ်လိုများပါပါလိမ့်မိရှိတုံးခင်းခဲ့ရပါပါကြက်ကြစဉ်းစားစမ်းပါဒီဇာလွန်ရေးကြည့်လို့ပြောနေတယ်မှန်ပါဘူးဘုရားတာယုတ်ပါဠိတော်မှာဟောတာတကယ်ဆိုင်မှန်ပါပါဘုရားဓမ္မတွေမသိခင်တုန်းကခင်ဗျားတို့လုပ်တဲ့ကုသိုလ်တွေဟာအင်းခန္ဓာကလည်းမီးလောင်စာသိမ့်လို့ငြိမ့်မလားငြိမ့်ပါဘူးမငြိမ့်သေးခင်မှာနောက်ခန္ဓာ
The Kapia, Josara, the Gala, Solation, Bater and Eduni. When I was out of Wajando, Pomo be there like that, and Madula, and a Misa Piapa, the Papa. That is Misa Majate, look the Gala, Solation, the Garamaru, Amatana, Lumago, mean the generation, Pengoga. เฮ้ยบ่ยีหลองไปติกาละตั้วได้ဥစ္စာตูตะคาเด้พ่อกูอปาจี้นี่ไล่มั้ยဆိုလို့ရှင်ตูอ่ะกูกုံวะนอกถ้าจောက်เสียชีได้ล่ะกูတော့ตะคาธรรมนี่ก็เอ็นนอกบัวก้องซ้ายเยสู่ไปติกาละดีบัวตะนาอุบาทานกันนี่ถัดลงนอกบัวก้องซ้ายกันโหโซราเนาะโหจิเยกันโหတော့ဘုန်းကြီးမဆိုလို့ဘူးတပည့်ကြောက်နောက်ဘัวก้องซ้ายกันโหလုံးလို့ရှင်ရှင်အရင်မီးလက်စမတတ်ခင်အခုခန္ဓာကရှိရဲ့ကိုမီးလောင်ရဖယ်မဟုတ်လားလောင်ရနဲ့
ကိုယ်တဲ့စိတ်ထားနဲ့လောက်ကြတာလူချမ်းသာနဲ့ချမ်းသာဓမ္မချမ်းသာလူကျင်လို့လောက်တဲ့ကုသိုလ်ကူတွေကဖြင့်ကမ္မဘဝတိစီယာဇာတိကြီးတော်မတော်ဘူးလားဇာတိတိစီယာမရပါဘူးဒါဖြင့်ခြင်းနဲ့မိဖြစ်ရပါလို့ဤပါပါလိမ့်ခြင်းနဲ့မိဖြစ်ရပါဘူးဒါဖြင့် ခင်းနေမိဖြစ်ရပါလို့ဤဆိုတော့အခုခင်းနေမိကသိမ့်မလားမသိဘူးမသိမ့်နေခင်ခင်းနေမိဖြစ်ရပါလို့ဤဆိုတော့ထက်ထဲတော့ဗောဓမ္မဒီမိပဲနေနေပါသိပါဘူးတို့တော့မှန်ပါရှင်းကြရှင်းပါအမလေးကြောင့်ကြောင်းလိုက်တာဒကာဓမ္မတို့ဒီလိုဆရာတော်ကောင်းတို့မကောင်းတာမတွေ့တော့ဘူးရှင်ဖြင့် มีญิ้งเนี่ยญาติต่อแล้วเค้าเจ้าก็ทุกข์ฤทธิ์ใสญญ์ลงโลกเนี่ยดิบิดาดิบัวทุกข์ฤทธิ์ใสญญ์ลงโลกนอกบัวมาช้ําตาชาတော့มั้ยสุบิชาล่ะเว้ยมาครับชาเป็นชาญาติแล้วใสญญ์เนี่ยหลุล่ะมีษาผิดเนี่ยหลุล่ะมีษาผิดครับบ่ล่ะบ่ครับแต่แล้วจอกเสียก้าวมาล่ะธรรมะรู้ก้าวมาครับไม่ติดเป็ดปกโกผิดฤทธิ์ก็เนี่ยมีญิ้งน่ะโกทิ้นแท้เลยมาครับมีญิ้งน่ะโกบาเร่ทิ้นแท้ มีญิ้งน่ะทิ้นแท้บาเร่โซเรกะเบ้กะดูกะอุละหุกะจี้จี้ดกาไส้กะเว้จี้จี้อ๋อดีนุเนี่ยล้วยละเจ็บเพียงมีญิ้งเลยดีนุลุบว่าดาหอบป่าวมันน่ะมีญิ้งเลยดีตั้งจี้เลยมันน่ะดีตั้งจี้นี่တော့เป็นกุมมีกုံตั้วเลยရှင်แม้แต่โซว่ามีครับเอ้นับว่าบาละเนี่ยขันธ์กูจี้กูนับว่าก็อาจารย์จ่องขึ้นแต่ยะคู่บัวขันธ์กูจี้กูดีตั้งลองษามะเถ่เว้เนี่ยกันติติ กันฤทธิ์ติมะลุแค่เนี่ยพอเปียดิชิ้นผิดแต่กันฤทธิ์ติมะลุแค่เนี่ยดีโลณีจักมั้ยเสร็จแล้วရှင်ดิมีกုံเลยရှင်ดาปี้ตัวมันครับไม่ปี้เบ๋อล่ะตบอปายล่ะอะกูတော့เพียงหมอกูเตยะคุมีมีนะมะญิ้งเก่งกะชิ้นติติโกกันฤทธิ์ติเปลี่ยนแท้တော့นอกบัวลูกขานาชิ้นนี้ก็เปลี่ยนแท้นักขานาชิ้นนี้ก็เปลี่ยนแท้อะยังมีญิ้งลงแท้ล่ะมะญิ้งเก่งแท้ มาเตกินลงว่าล่ะกูเปียมาเตกินลงว่าเลยโซเรอะธรรมะนี่ญิ้งมาแท้ล่ะมะญิ้งเก่งแท้ล่ะญิ้งเก่งแท้ล่ะตู้ใส่แท้น่ะตู้ใส่กูจิไล่เปลี่ยนเนาะเอ๊ะสิจังเราลงตาครับมีญิ้งเสร็จจังเราลงตาเว้ยครับตู้ใส่กูก็တော့บาเร่ญิ้งเสร็จโดดต่อตู่ลุบป่องก็ล่ะญิ้งล่ะมีอาก้องล่ะมีอาก้องล่ะอย่าปฏิเสธตะมุกว่าเจตนาเด้อเด้ดกาธรรมะนี่ไม่ลุบตะเด้ปกกุนี่ผิดถุย เยอะมั้ยเยอะมั้ยเอริบาเด้พญาหลวงตรอกองเตี่ยวเลยดีคนเนี่ยทิ้นแท้ณีได้ปกกูอม้อใส่อ๋องทิ้นแท้ณีได้ปกกูရှိတယ်มาครับอม้อใส่อ๋องทิ้นแท้ณีได้ปกกูอ่ะตุเบระบ้อเนี่ยแท้ณีล่ะเราลุเมื้อเลยရှင်ดกาธรรมนี่ญิ้งเลยရှင်เราแท้มาครับดีกว่าเราทิ้นเลยนอกกว่าชั้นตาอ๋องคือชั้นตาลุเราแท้ล่ะเว้ย ชั้นตาหลุนย้าต่อแล้วตู้ด้วยซึ้งซ่าไล่ได้ไอ้ขาชั้นตายะตะล่ะมีบัวมีบัวขันธ์เปลี่ยนย่ะล่ะโอ้ขันธ์เปลี่ยนย่ะแล้วทิ้งกုံโลทิ้งแท้ดันแล้วดิ
Hola, meet the my solo tinted at all. Madula, I got a man. Era in Yane since I like it. Hajarama, oh, do the garage. Madi Vena looked up and greeted him. Shim shim hoon there. Garama, oh, me love move. Well, Miss Oregula. That's it, Garama. Did him go there? Not time material, I wish him to Yamiko Yamania. That young Fayakin, Gromia, Shandaribu, Shamogan, and Lucia, not time material. Who can that be? Who are in Yangua be the Gala? The Garamaro did it, dying the Boguri, Shadu is here. Eh, Yahuwa, can I eat him? Ten of Chita, we the long it up. Those all no kind of attempts at the no me long idea. And by the way, my name was also that go a jump shot. A jump shot of Ubara, I would sit there. The eye only go, then now Ubara, come here, Maluko. Look there, Maluk there, where no kind of the legend can have been. Send them you, Bianca there. That's me long who you have seen long lap. Shamala, that's it. Oh, they are long to the county. They find you up to others that Tim was here. Where by your money? Shamala. Come here, Gavin. He looked at me, Tim was here and eagle. When you have seen the other man. Daga, I go to your leg, Daga. The second was up, Lisa. You pays out with the second wing, you know. ကိုယ်တော်သုံးခုပေါင်းဝင်တာတင်းနဲ့သုံးပေါ်တော့တိန်းနဲ့နေဖတ်တော့ဖတ်တာဖြစ်ရဝေဒနာဖြစ်ရတဏှာဖြစ်ရဒီဟာတွေကအလိုလိုဖြစ်တယ်လားဒီဟာရောက်လားဒီဟာရောက်ဖြစ်တော့ဒီကံကြီးကမလုပ်ဘူးကာယကံကြီးကမနောကံလုပ်တော့ဒီခန္ဓာကြီးကတဲ့ခုလက်ရှိခန္ဓာကြီးကဒီခန္ဓာပေါ့ဗျာလက်ရှိခန္ဓာတိန်းတဲ့အချိန်မှာလောက်တယ်လားမသိငယ်လောက်တယ်မသိငယ်လောက်တယ်ခါကြလို့ရှိရင် ဒီကရမ တို့ လက်ရှိခန္ဓာကြီးကလည်းမိသုံးတောက်တုံးသဘောပါလားလက်ရှိခန္ဓာကဘာလဲမိသုံးတောက်တုံးပါပဲလက်ရှိခန္ဓာကဘာလဲမိသုံးတောက်တုံးပါပဲမိသက်ပြတ်သွားမှာဆိုတဲ့အတွက်ဒီအာယုံကြောင့်တဏှာဥပါဒါကံနေထလို့မဟုတ်ပါဘူးလောက်တဲ့ခါကျတော့ရှင်ဖြင့်လက်ရှိခန္ဓာမငြိမ်းခင်ပါရီထက်ပါလေအင်းသင်းနေပြန်ထက် မီးတွေပြန်ထက်သဘောကျဒါဖြင့်ဒကာဓမ္မတို့အင်းဒါပြိဿသုဘတေသနာတော်ဆိုတော့ပေါ်လာပေါ်ပါဘူးပေါ်ပြီနော်ရှင်းကြပါလားဒကာဓမ္မတို့ဘိုင်းဒါဖြင့်ခင်းမထက်ကြနဲ့သူမှန်ပါဘူးဘာလို့ວ່າမလဲခင်းမထက်ကြနဲ့သူဆိုတော့ရှင်ဖြင့်ဘယ်လိုလုပ်ရမှာတော့ဆိုတော့ဒီတိုင်းပဲဒကာဓမ္မတို့ဖတ်တာဝေဒနာ เวรณานอกก็นี่ปิติกาละไม่แท้ไปตบจักเวรณานอกก็บ่แท้อ่ะเวรณาเนี่ยตนาจะบ่แท้อ่ะไกลดีหาก็ไม่ผิดปานเลยสรุปไม่เอาตะละยรณาเนี่ยก็ไม่ลงได้ชื่อโกจิตตุนั้นเนี่ยก็อะสิงก็อ๋อนี่တော့เมียนสิกเล้ก็อ๋อเอ๊ะสักกุสะปริศาอยู่ปิสะปริศาสักกุวิญญาณน่ะสรุปอ่ะก็ไม่ใช่เลยล่ะตรุโซงก็ป้องเห็นผัดตาผัดตาเพชรเสีย ไอ้นี่แท้ก็ติ๊กแกหนึกแกต้องแกเลี้ยงง่ายไม่ใช่ปุล่ะใช่ครับใช่တော့ဒီ၅ခုတစ်ခုခုကိုခမည်းတော်ဖြစ်ပြည့်ရှုပေးပါမှန်ပါဗျာသဘောကျဒီ၅ခုတစ်ခုခုဘာလို့ရမလဲရှုပေးပါဗျာကောင်းပြီဒါမြင်စိတ်ကလေးကိုပဲခမည်းတော်ကမြင်တယ်သိတယ်ရှိပဲဒီတော့သိရင်သိအဲ့ဒီမြင်စိတ်ကလေးရှိမရှိကိုဒကာရမတွေကတွေးလိုက်တာ ဒါဖြင့်မရှိတာကိုမရှိတာအနိစ္စတွေးတာကမက္ကဆိုတော့ဒကာဓမ္မတွေဒီရှေးပိုင်းကအရေဟာမရှိတာကအနိစ္စတွေးတာကမက္ကဖြစ်သွားတယ်ပေါ်သေးဘူးလားမရှိတာကတွေးတာကတွေးတာကအဲ့ဒီကဲဆိုမက္ကဖြစ်သွားတဲ့ခါကျတော့မက်တည်ဒကာဓမ္မတို့ကိလေသာလည်းဖြတ်ကံလည်းဖြတ်တဏှာရောလာလေရ ဥပါဒ်ဒီဘက်ကချင်းလောက်တက်တဲ့ကံရော
Leshi khanda yi tain wale ka, nao khanda sore tene chede ya. Nao ni go? Long de ya la? Nyeng mdo wula? Dabien gara maru. Mimi seko, mimi shubi, seita nupatana ne. Gara maru ga shulai me solution le. En da di galo solution pin. Tien tain ne, tien pshin nyeng ne, mi tain ne. Tien pshin go? Me pick up, ten pick thing. Me pick up, name. The boy, yeah, ten pick up. Me pick up. And I mean, who bother? I shoot at Boku, yeah, my dog, ten. The guy, I'm mad. Oh, and Bengal meaning why? The guy, I do love Udo. Now, me, laddie. Now, Kingo. Bob, you go, buddy. Mula Shida being now Tingala Matero. Matero. Matero Kajalo Jimmy, Yemi Palare, Nogua, Ganyo Bala, Kanamila, Nima. Nog Tinta Matere, where? Garamari, we will eat either a thing. Voya, Dabin, who bother? I look at Boko. Hola, what you on Dana Gudo, Dila Gudo, look at Boko, Miajada, eh? Not a Timothy. Me go Boadia. The Bobaja. And I've been, got a matter, Western Zavaro. Who bother my lotion? Who bother my look? Who bother my lotion? Look, my looked up the lotion, and I don't know the lotion bit. Long as I be, meaning I value, so that will ye find the walk. Dana Lolo Dila Lolo Garamari Beloa, man. Long as our things are pretty, the thing about it. Meaning about it, so she am not thinking about it. Shimla, long as our baby. Era Dana Dila looked at Shimala, long as our baby, meaning about it, illu, Tonya Ba. Pretty thing about it. The Amarna, Nia Valley. Pretty thing about it. Yamarna, Mia, Era, Duga Lamza, Duga Mi Lamza, Minia, Valley, Sudana, Lolo, Dila, Lolo, Domata, Lolo, Era, Lolo, Shins, and Tente, and Melpa. The boy, Yala, Dabin, Garamaru. We bought an arm, looked at the area, Boko, Drama, Dana, Lolo, Dila, Lolo, Sue down the Apala, Bello down Yam, eh? Shimla. But they did it up, Avali. The Amaranaga. Eh, Dana, the lad in here, so jumps out of here, did it. Long as I be, meaning Avali, Payan, Sutomja. Long as I think so, but it didn't appear, Avali. Shimla. Shimla. Meaning Avali, yes, Yamarna, the Avalu, each of the body. That is, Dana, Lolo, the lad, Lolo. Jump so pay out the loach and I look by suit on me. Long as I be meaning a valley, Sura, no empty will I. Again, the Abu Jim. Dale took at this, Rebecca, let took at this, a feeder book out of him. Long as I be meaning a valley. Took at this, a feeder book. Zadi, I took at this. Yamanaka. Eri lo dhokha desa dhira bhoku waro. Lamsa dhe minyaya valoi. Shemla. Dhilo ma dhokha desa ma dhira bhoku waro. Dibhoa kaune da na sa jive na pradhiri. Vesa vishin lamsa fiya valoi. Hola. Mina chunga valoi. Dhira ni vabaya hula. Rame lakarama radebhya apshya sobo bhya. Kain, fluta, danda, peta, kanda, palalo, melake. Hello, sit down, yam, eh? Long as I think, sir, I believe the thing about it. Meaning about it, sir. Yam, I'm not thinking about it. The boy, yeah. But this, I didn't think. Eh, Lujan ever go out of Milan to Cow Lujan. Shamla, Lujan ever go out of Adam? Milan kind of Timpi Avalui. Hola. Long Jenny Mika Long Word, Pia Valui. You didn't have me out. I told my soul. That is Adamar. Oh,
Lamza de Minya Valley is sure to down her. Down day, Madame Day. Shimra. Down here, I hope I shoot a book which are a down me, Vane. Diagam yellow you. Diga say you. Daga music. The boy, yeah. Ella, yellow you go there. Chip your shoes and I shoot like that. Dear man, a shoe like that. Machine, I'm like, what an am she be that movie? That bishop bank can have all idea. She laid a garamado, that bishop bank can have air, a bomb like she and she will have. Then there's only a chalk for shit. Did I miss you? I get a shin, it up with shivering and a cuckoo. The garamado, the garlic solution, eh? The cuckoo or shoe, my pure. A sand shoe in shoe. Mean they go shoot in shoe. Mean yoko. Jack that who will shoot. Jack that who will shoot like dog. The Garamari, the Alaria. The only shoot at Changer, Mowen that Changer, the little mood, who is she there? Machine or that, then in there, on the son of the moon. That is, then in Dago and they saw. Then in Dago, then in me look, be that. Then in Dago. Yen name me lo di da ga. Da ye me ga la de kha ja da me di kile di ma rin do kisri di me go so de dai. Kile ta tat de so ro tu la re ga tana upadan la bi. Taba ja. Di kan ni ho. Ma la ro ho de. Di bak ga jati sara marana mi chi de ya. Ma chi ro jati sara marana re chou ya ba kho ja. Da phin di me di ดีเด็กบ่กูชุบได้ไหนบ่ดีกิเลสตาผัดดีกิเลสตาเนี่ยดีกันนี่ผัดชัยตบอดจ้ะดีกิเลสตาเนี่ยดีกันก็บ่ผัดพุล่ะผัดได้แต่คาจ้ะผัดไปดีแม่เบ้บ่ดีเช็มไม่ใช่เนี่ยมีมะลองเนี่ยเนี่ยบ่ปู่พุล่ะดาเพิ่นตะการะมะอุปาทานาชุบได้ปกโกจ้ะแล้วสุต้องเนี่ยได้ล่ะเด้ดิ ทิ้งโกผิดเสียแม้ต้องกูก็สิได้อ่ะทิ้งโกผิดจ้องผิดแต่ต้องกูก็ไม่สิเว้นน่ะทิ้งผิดเสียหลุดได้ไม่รู้เออลองลองซาซาดิสรามรณะมีก็ลองไหนได้อ่ะดาเพิ่นสการะมะดิมัตติดีกิเลสตากันนี่กูแล้วปัดใช่มั้ยใช่ครับดิลองซาไปมีนี่เนี่ยสิแล้วปู่ครับดาเพิ่น แม่ดีตะการะมะโหลบาเมียลุบไปเลยมะแลสรว่าบ่ดีเอ๊ะทิ้นแท้ธรรมะนี่กูแลปัดเลยหอดล่ะทิ้นแท้ธรรมะซะไล่แต่ด้วยดีกะดีบัวมีดีกะใหญ่ตัวแล้วนอกทิ้นเนี่ยนอกมีลาได้มะลาราบาติสสาขอจักดาเพิ่นนิยรติสสาโกบดุกะ ตีดองบาเลยมะแลสุดะเมกองบ่รู้ล่ะเอ็งดิแมกะทิศากะตีดองแมกะทิศากะปู่ล่ะใช่มั้ยล่ะดิกิเลสตากันนี่ตัดดาแล้วบรรลุโดดิแมกะลองซาทิ้งมีญิงเนี่ยสิปู่ดาวะครับดาเพิ่นแมกะทิศาดิกิเลสตากันนี่โหละตะลองซาทิ้งมีญิงเนี่ยสิก็ปู่ดาวะโอแมกะทิศาดิตุโกไรงะแมกะทิศา กิเลสตากันนี่ก็ตัดต้อจังตมุริยานี่แหละชุบนิยรากูแล้วเมี้ยหมอกอยู่เลยสรุปตูโป้รู้ยောက်อ่ะล่ะนิยราก็เมี้ยหมอกอยู่ล่ะดิบักกะนี่ผิดเป็ดเนี่ยทุกข์ทิศาฤาจีเบ้สรแล้วตูก็ตีล่ะดิบักกะผิดเป็ดบาทิศาတော့บรรดุก็ตีล่ะดาဖြင့်แม้ตีทุกข์ทิศากูแล้วตีใช่มั้ยล่ะเอ็งดิบักกะตมุริยาทิศาฤา ပြီးတယ်ပတ်တယ်ဒီဘက်ကဒုက္ခသစ္စာကိုတော့ပိုင်ချသိဒီဘက်ကသမုဒိယသစ္စာသုံးခုတော့အင်းဒီဘက်ကသမုဒိယသစ္စာသုံးခုသဗ္ဗိဒါဖြစ်နေတာဒီဘက်ကဇာမရဏဇာတိဇရာမရဏတွေကလာသေးရမလာတော့အဲ့ဒီဘောကတူအာယုန်ပြူသွားဖြစ်မရောက်ဘူးလားအဲ့ဒီပို့တာလည်းဘယ်လိုလုပ်ဒါရင်မဲဟာတရားဓမ္မတို့ ဘယ်နဲ့ကိစ္စရွတ်ဆောင်ပါလိမ့်မလဲလို့မေကုံးထုတ်ဖို့မလိုလားဒုက္ခသစ္စာကိုပိုင်းခြားတာလဲမဲ့ပဲဒီဘက်ကသမုဒိယသတ်တာရောအင်းနိရောဓဘက်ဆိုရောက်အောင်ပို့တာရောဒါဖြင့်မဂ္ဂသစ္စာဒီသုံးကိစ္စရွတ်ဆောင်မင်းရွတ်ဆောင်ပေးစမ်းပါလို့
Mega this I would have got a Maria, Mapione. Camiaro met one day Yopi. The Vaja. Shoot a Magali one day Yakiabasi. Shoot a Magali one day Yavasi and Doka Bainsara, like two Yolo Bainsara. Debeka the Moody are they down? Debeka Niora Sure, Nepa and Yabdao. Javier, met the Gallus and got a Maru. When a case of your songness or a ball, when a case of long case of your songness or a garamari or a minute like a shim. Dying, Davian, garamaru. Yakubua, my Camiaro, the garlic, the shim, shivering at this near Tongli Nga. Nagu, they are jaya, the cuckoo, shooter shim, the mafia. The boy, shivering up and a cushy. Nagu jaya the cuckoo shoe, yeah? That's it, Garamado. A sin shoe, unless you. Mean they shoe, unless you. Mean you shoe, unless you. Papa shoe, you know. Where am I shooting? Jaya shoe. Shimmer. Edo, see how you got thin tar. The Garamado, see how you got thin tar, eh? The Garamado, go say, go shoe. Bathin tar. I don't got a mother, if you have any bother in Havana. Go say, go shoot. I got a little better than that. Go say, go shoot, Valo, then be the guy like Halibut. Go say, go shoot, Valo, then Halido. Go down, I'm sitting there, say, the second one is that you base up with the second one, and I saw the second one in the second one. The boy, yeah, that go say, Valo, my son, I'm not. God is a body, is a way, God a way, and I said, Jazzico. Go say, go down, I'm saying, go say, but have a dog. Gan is a brisa, Gandhi is a way, Gana way, and I said, oh. They win the brisa, Yad is a way, they were way, and I'm Jadano. Yakay is a brisa, put away, is a way, the car way, and I said, oh. Kerman is a brisa, Dame is a way, the Mano way, and I said, oh. ครับเนี่ยโกตันนามจันเนี่ยตุยดิอ้อมมิดิสิทธิ์ลาลุษิญเอริสิทธิ์ရှိမရှိဒီကနေတွေးတွေးတတ်ကြဟုတ်လားတွေးလိုက်တဲ့အခါကျတော့ဘာတွေးอ่ะရှိတာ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 တွေးနိုင်လို့ရှင်ဟုတ်တော့อาบาวะเทนะอนิสสังဟုတ်တော့ရှိရာကอาบาวะเทนะမရှိရင်းနေပဲနဲ့อนิสสังอนิสสังရှုเสียပဲ Siaga Machida, Shuma, Nisa. Bare Siaga, sort of a man, a good talk yara, a young guy sent on the bowl. Bowl, you can shoot at Singara. Shoot at Singara, Ganamari, and Machida, who said, and Bibula. Era Jow, Machida, Siaga Machida, Bakoja. Siaga Machida go, oh, Machi will do that. That's it. Diga Anesa, Diga Mega. The Voya Anesa, the Garamaru Anesa, Baba Lim, don't make it, Kajarama. Bingo the boss on that, Anesa. Anesa, said Baba Lim. When I am music here, mean that the boy could see there. Have you to the boss on the top? I mean, two more songs, oh, Anesa, Joka, this time, I look, Mala. Two more songs, what about this? I said, I mean, Shivanga, Joka, this. Shugaga. I don't, Anesa, Shuya, Joka, this, Baba. Joka, Shula, Joka, this, Baba. Not as you go. But I remember, can I go to Golonga, Joka, this, I go to Canarabian. The boy, and I go to Golonga, Baso, yeah. Joka, this I was at a gym named La. Call me, I've been shipping me on Gene, need a book with the Gala solution, and Joka, this I mean, I'm Gita. Rather, if I did a valley. Joka, this I mean, Gita. I mean, Kayaraga. I mean, Kayaraga. Mean, then, young. I mean, Kane, mean, young, had a shot. I mean, Kayaraga. Yin and Yang. And you will make up this, and I'll go out and can't eat sugar, but sugar.
Bamuria chup. Raja. Dibaka jadi zaramarana maboraga. Niora desa pit. Yemi villa. Dibe a mien kaya daga badesa. Mien yanga. Dinyanalo, tana uwaran kane zi raga. Kane zi roja, kene mi zinaga. Dilu look at them. The ball pavala. And Yuzaga, Dumia Viola, Mimia. Da, come out of shave, Emma, Benacushi. Mep, may she, my Benacushi. May no, my Benacushi. Don't you see there? The Garamar, may no, my Dana, but I can't see. Eddie, no, my Bashi, the room, wait up. He don't move a cigarette, Kuga. He don't deem a Kuga. Better, Mamma. Edda. เนิบันสระบาบาเลยมะเลยพะยาลูกเมโบมะรู้ล่ะครับเนิบันสระฮอดิเทมะพี่ผู้กว่าตะบะจ้าครับเนิบันสระบาเลยเทมะพี่ลูกฮอดิลองแน่เต็มมีก็ละมะลองหยาผู้กว่าเนิบันสระบาบาเลยเทมะพี่เวเอ้มีมะลองหยาผู้เชื่อมะล่ะเนิบันสระบาบาเลย ဟဲမပြေမီးမလောင်ရတာဒါဖြင့်လောင်စားသိရင်မင်းကြီးညာဘူးဘာခေါ်ကြမယ်တရားဓမ္မတို့နိဗ္ဗာန်ဩနိဗ္ဗာန်ဆိုတာတရားလားအောင်မေနေတာဒီခန္ဓာရဲရင်ရှိတာပါလားဆိုတာပေါ်လာကောင်းပြီဒီခန္ဓာဆိုတော့ခင်ဗျားတို့ရှင်းဒါကအနာကဘုရားဒါအနာကခန္ဓာနော်ချုပ်ထားလိုက်ခင်ဗျားကနိဗ္ဗာန်ဒီခန္ဓာထဲမှာရှိတယ်လို့ဒါခင်ဗျားတို့တင်းနှစ်3 4 6 4 ဒါခင်ဗျားတို့ပြစ်စုပံဘဝပေါ့လားဒါပဲဘဝပါလိမ့်ဒီကံကလေးမှာရှိရမယ်လို့ဘုရားဟောတယ်ပါရုပ်ပါဠိတော်နိဗ္ဗာန်ပဲနေရာမှာရှိပါလားရှိမရှိတွေးကြလိမ့်ရှိမရှိသေးချာတွေးပါဦးရှိမရှိသေးချာတွေးတော့ဒကာဓမ္မတို့ပေါ်လာပါလိမ့်မယ်ခொနှစ်ကဒီစိတ်ကလေးတစ်လုံးကိုရှုဝေဒနာဆိုတာဒီစိတ်နဲ့တွဲရပါပဲမထူးပါဘူး ဖတ်တာကလည်းဒီစိတ်နဲ့တွဲရပါပဲစိတ်ရှုရင်ဖတ်တာလည်းပါဝေဒနာရောအဲ့ဒါလေးကြောင့်ထူးတယ်လဲမဟောတော့ပါဘူးစိတ်ကလေးတစ်လုံးရှုနိုင်ရင်ပိုင်ပါတယ်ဘယ်စိတ်ရှုရှုဒကာရမတွေစိတ်မပေါ်တဲ့ဒကာရမများရှိသေးဘူးမရှုမိတဲ့ဒကာရမတွေရှိလိမ့်မရှုမိတဲ့ဒကာရမတွေရှိလိမ့်စိတ်မပေါ်တဲ့ဒကာရမတွေရှိပါဘူးမရှုမိတဲ့ဒကာရမတွေရှိလိမ့်စိတ်မပေါ်တဲ့ဒကာရမတွေရှိပါဘူးမရှုမိ
Say do. Machine doja. Shimra. Other I see that boy, they got say do boy. They got machine. Machine, Rebecca. Machine, no, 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 มะละเลยล่ะญาติธรรมรณะล่ะတော့โสกปริริวะอ๋อโสกปริริวะทุกข์โทมนัสล่ะတော့อาตวะมวนมุล่ะอาตวะวนยังอาตวะปิเสียเวสสาตมุริยอสุริเปลี่ยนแห่มั้ยมะแห่เลยล่ะแต่ไม่ชุบมิได้ปกโกมาบ่าดงตันยาอวัยวิปิยะบ่จ้ะครับเนี่ยชุบมิได้ปกโกไปเลยโสจ้ะตันยาปัดเด๋สุเรอุจาธรรมะนี่ရှင်းပြပါဦးมั้ยแหละ แกกดสึกเลยบาสึกพอพอตะกาไตดุอุละบุรุษว่าชุไล่ตาบ่มันน่ะบ่ชุได้สึกเลยพอล่ะแล้วชุได้สึกสิมีสิมีครับไฉ่ได้สึกเลยพอล่ะมีครับไฉ่ได้สึกสิมีชุไล่ครับนอกเปลี่ยนด้วยได้เฉยๆสิได้ล่ะสิครับเอ๊ะเปลี่ยนได้สึกเลยพอล่ะเปลี่ยนเนาะเปลี่ยนด้วยไล่ป่ะสิมีสิมีครับด้วยได้เฉยๆสิได้ล่ะสิครับเอ้ามีสิดาบ่คงมั้ยมีครับ อเนกสาไม่ใช่มันเตยล่ะเก้าเมมักกะลาတော့ဒီကတဏှာឧបารံကံနေပဲနေတယ်ရှားပြင်းတရားဓမ္မလေးဒါပြစ္စုပ္ပန်ဘုရားရှိခုမရှိဘူးလားရှိပါဘူးပြစ္စုပ္ပန်ဘုရားရှိခုရှိနေတော့အခုမဲ့နဲ့ရှုလိုက်တဲ့ပုဂ္ဂိုလ်ကဘယ်နှခုသေးတော့ရှိပါဘူးလားပြစ္စုပ္ပန်ဘုရားမသေးတာနော်ဘယ်ဘုရားမသေးတာလို့ရှိပါဘူးကောင်းပြစ္စုပ္ပန်ဘုရားမသေးတော့ဟိုးတဲ့ तेरा का तना तेरे उपारा तेरे कम तेरे
ตบจักรเกตนายุบารังยากายอภิกขุญญาติเลยไม่ย่อกาลมะริยะมะไล่ป่าเด้อดีตนาชุบกว่าเลยสิแล้วนี่บาดีอุบารังชุบดีกันชุบครับเนี่ยนี่บาดีปิสุปัมบัวแล้วมาสิเนบาเปมาสิบาเลยครับเนี่ยเค้าเรียกว่า ဘောဘွားတော်တော်နဲ့လူပင်နဲ့ပဲခြင်းခံစားပြီးဒီကာလမှာနောက်ဆုံးမိတ်နိဗ္ဗာန်ရပါလို့ဆိုတော့ဘယ်တော့မှရပါဘူးရှိတဲ့စီမှာရှာမှမယူပဲမရှိတဲ့စီမှာသွားရှာမှန်ပါဘူးတပည့်ကြဘယ်လိုဆိုကြမရှိတဲ့စီမှာရှာတဲ့အတွက်ဒီပုဂ္ဂိုလ်တွေအတွက်ဘယ်တော့နိဗ္ဗာန်ရရှာရမှာက ဒီတလောင်မြောက်တော့ခန္ဓာကိုယ်ထဲမှာရှိတယ်လို့ပြောရှစ်ခုကိုလံကြီးရင်ကိုယ်လံနဲ့ကိုယ်လံရင်တလောင်မရှိဘူးတပည့်ကြရှစ်ခုကိုကိုယ်လံနဲ့လံရင်တလောင်မရှိခင်ဗျားတို့ခန္ဓာကိုယ်မတ္တထတိုင်မှာကိုယ်လံနဲ့ကိုယ်တလောင်မရှိအဲ့ဒီထဲမှာနိဗ္ဗာန်ရှိနေတာခင်ဗျားတို့ကအဲအီဆုံးအီကောဒီကဲ့သို့သူရတဲ့အတွက်ဘုရားများစွာသံဃာမှာ ยินดีไปอสงสงตัวบัวในนิพพานยาบาลุอีโซดิบัวก็เลยเบรดมาซုံးมาบ่กามบัวพี่เสียญาติดีล่ะนี่มาเว้ยท้องบ่ล่ะท้องบ่อะมาซုံးไหนญาติก็ซုံးอ่ะบาลุอีရှင်บ่ล่ะบ่ซုံးไหนมาญาติบ้านน่ะโซจ้ะบ่ซုံးไหนมาซုံးอ่ะบาลุอีโซก็ว่าซုံးเนี่ยเอาลงดาล่ะไม่ซုံးเนี่ยเอาลงดาล่ะดาเพียงไม่อ่ะบาลุอีตบอดป่า จ้ะ แล้วโซจักบ่ครับดาภิญตู้อ่ะอาบ่องตองยาต่อเลยรูปมะยุ่งแม้สิมันไม่อยากบ่ครับตู้ชาได้นิพพานก็ရှိတယ်สิมาชาดาล่ะไม่ရှိတယ်สิมาชาไม่ရှိပါဘူးครับพระญาติก็นิพพานไปเนี่ยရှိတယ်ครับโซบะโซบะตะลันเหมี่ยวหลอกต่อขันธ์ครับရှိไม่ရှိพอล่ะ ကိုင်းလာပြင်ဒီဘက်ကရှေ့ဘက်ကတွေဒီစိတ်ကလေးတစ်ခုဖြစ်ဖြစ်ရှုပ်ရှုပ်ဝေဒနာလေးတစ်ခုရှုပ်ရှုပ်ဖတ်တာရှုပ်ရှုပ်သစ္စာနဲ့ရှုပ်ရင်အကုန်ရတာပဲယူပါလောကေပိယယူပံသတ္တယူပံဣသေသာရဏဗဟိယမာနဗဟိတိလာတာပဲသတိပဋ္ဌာန်ပါဠိတော်ကသက္ကုလောကေပိယယူပံသက္ကုညာနလောကေပိယယူပံသက္ကုတမ္ပတလောကေပိယယူပံသတ္တယူပံအခုလာတာပဲ သက္ကုတံဘတ်တဇဝေဒနာလောကေပိယယူပံသတ္တယူပံလာတာပဲတခုနိုင်တာကြီးပဲလို့မှတ်လိုက်ချင်ပါရှင်၅ခုကပါတယ်ရှင်၅ခုကလုံးရှုမှနိဗ္ဗာန်ရောက်ပါလားတခုရှုတာနဲ့ပြီးမှာတခုရှုတာနဲ့ပြီးမှာရှင်းကြရှင်းပါဒါဖြင့်၅ခုကလုံးကိုမရှုပါနဲ့တခုသာရှုပါလို့ဘုန်းကြီးကတိုက်တွန်းလိုက်ပါဘုရား တခုဒီစိတ်တခုရှုရင်အကုန်ပါတယ်ဝေဒနာတခုရှုရင်လားဟုတ်ပါဘူးဖတ်တာတခုရှုရင်ဟုတ်ပါဘူးကောင်းပြီဒါဖြင့်ဒကာရမတို့ဤတိုင်းသာရှုကြမယ်ဆိုလို့ရှိရင်အရှုခံရတာကအနေစာရှုညာကသေတာကသမုဒိယကြီးပဲသမုဒိယသစ္စာနောက်ဆုံးတွေ့ရင်သမုဒိယရှင်တွေဘူးလားဒါဖြင့်သမုဒိယဆိုတော့ ဒနာသမှုရိယဥပါဒနာသမှုရိယကံသမှုရိယဒနာသမှုရိယ၃မျိုးရှင်းမလားခင်ဗျားတို့လောဘလေးတစ်လုံးနဲ့မယူလိုက်ပါနဲ့ဒနာသမှုရိယတစ်မျိုးဥပါဒနာကံသမှုရိယ၃မျိုးပဲတစ်မျိုးရှိပါ၃မျိုးအဲ့ဒီသမှုရိယ၃မျိုးစလုံးဒီမက်လာတော့မချုပ်ဘူးလားချုပ်တော့ဘူးဒနာနီရောတော့နေပါဒီသားတယ်သူတို့လည်းချုပ်ပါရဒီနေရာနေပါပေါ်တယ်ဒါဖြင့် ဒီနေ့ဒီတိုင်းလိုက်တော့တလာမရှိဘယ်မှာပေါ်ပါလိမ့်တလာတလာမြောက်လောက်မှာပေါ်တာပဲတလာနေတယ်လားပေါ်တကယ်တိုက်ပဲလားပေါ်ဒါဖြင့်တလာနေမှာကိုယ်တလာနေကိုယ်ခန္ဓာထဲမှာနိဗ္ဗာန်ရှိနေပါရဲ့သားနဲ့ခင်ဗျားတို့အရှာလွဲလို့မရောက်ကြဘူးရှင်းမလားဘယ်လိုကြောင့်မရောက်ကြပါလိမ့်အော်ဒါဖြင့် ခင်ဗျားတို့ရှားနေတာဤသည်ရှိတဲ့စီမချဘယ်လို့ဆိုကြမရှိတဲ့စီရှားလို့တော့ဖြစ်မရဘူးရှိတဲ့စီရှားရင်တော့ကဲရှားရကြရှားရပါဒါဖြင့်ဒကာရမတို့ရှားတတ်တဲ့ပုဂ္ဂိုလ်ကြတော့ဘို့တဲ့
Pin tail, the man, don't you go, Matthew? King of Shadia. Me go along there. And I don't get a mother. She never is a move on my shing ava, now to my bombing ship. She never the cool shooting, now to my feet. The Vaja. She never the cool shooting. Now to my feet, sir. She never got the Kadisha, a little shoot I got Megatha. Now to my feet, I got the movie. ว่าจ้ะตะมุริยะชุบชิ้นอย่างกูไปย่ามากนิยอระเทศน์ขึ้นมาเอ้อดีนี้มานิยอระถ้าจังตนานิยอระนิพพานอุปาทานนิยอระกันนิยอระเอ็งก็กังกุลุพระยาขึ้นตัวยောက်ละเด้กว่ามะซูล่ะบ่ล่ะถ้าเพียงนิพพานชายขันธามาด้วยบาลินะนิพพานชาย ขันธ์ก็บลาเมลันจีซ้ํามาเบลันจีตะลันเนี่ยหลอกต่อขันธ์แท้มานิพพานရှိไม่ရှိဘူးล่ะปริสัตตมุปปาหลุดတော့เบนคูได้ชาရှိခုได้ชาမယ်ตบอดจ้ะရှိခုได้ชาไล่လို့ရှင်ဒကာရမတို့ခန္ဓာကိုယ်တော်ကိုယ်လုံးကလည်းပြစ္စုပန်ဘဝရှိခုပဲရှိပါတယ်အဲ့ဒီထဲမှာသာရှင်ဘိုင်းကဖြစ်ပြရှူဟုတ်လား ခြေပိုင်းဖြစ်ပြကိုမဲဝင်ပြီးတကားလာရှုလိုက်တော့နောက်ပိုင်းကတဏှာဥပါဒံကံပဲနေတော့မသေးဘူးလားသေသေးဒီနဲ့တိုင်းတယ်ဒီနေရာဘာပေါ်လဲသေတာသမုဒိယပေါ်တာနိရောဓသေတာသမုဒိယပေါ်တာကနိရောဓသေတာကသမုဒိယပေါ်တာကနိရောဓအရှုခံရတာကရှုညာကအရှုခံရတာက ชุญญังก็เตราก็ปอราก็นาเลยตัวละเลยได้ป่ะบ่ป่าล่ะครับเนี่ยนิพพานวุเวชามาล่ะเค้าเนี่ยดิแท้ชามาล่ะครับดาตะบี้ดอเพียงไม่ตุ่ยได้บ่ผู้พญาสรุปชื่อเนี่ยญัตติเลยละตะตะไปพอล่ะกายนี่ดีดินตัวจักรครับ